ဒီနေ့ပြမှာတော့Excel နဲ့ Google Sheet ရဲ့ date တွေဘယ်လိုသုံးရလဲ filter တွေဘယ်လိုသုံးရလဲဆိုတာလေးပြမှာဖြစ်ပါတယ်ပထမဦးဆုံး Excel မှာဒီ cell တွေကို date အနေနဲ့အရင်ဆုံးပြောင်းအောင်မှာဖြစ်ပါတယ်အဲ့တော့အားလုံး selection မှတ်မယ်ဒီ January ဆိုတဲ့နေရာမှာ date ကိုရွေးမယ်ပေါ့နော်short date ရှိတယ် long date ရှိတယ်ပေါ့နော် short date ရွေးလိုက်ရပါတယ် short date ကိုရွေးလိုက်မယ်ပေါ့နော်short date ကိုရွေးသွားဆိုလို့ရှိရင်ဒီမှာ date ကိုစရလို့ရပြီ date ကိုစမရခင်အဓိကသတိထားမှာတခုကတော့ဒီ computer မှာပြရတဲ့ပုံစံတိုင်းရရမှာဖြစ်တယ်ဒါကလကရှိရပြတယ်10လပိုင်း15ရက်နေ့2020ဖြစ်တယ်ကဲစရပါမယ်10လပိုင်း15ရက်နေ့2020အတားခေါ်လိုက်ပါမယ်အဲ့တော့သူက10လပိုင်း15ရက်နေ့2020ဆိုပြီးတော့သူ date ကိုပြသွားပါပြီအဲ့ဒီတော့အဲ့ဒီနေ့မှာဥပမာbrand အဲ့မှာ A ကနေပြီးတော့10ခုရောင်းနေ B က5ခုရောင်းနေ C က4ခုရောင်းနေ D က6ခုရောင်းနေ E က5ခုရောင်းနေဆိုတော့နောက်နေ့ပေါ့နော်ဒီ10ရက်5လ2020 10ရက်10လပိုင်း16ရက်2020ရောက်ပြီအဲ့ဒီအချိန်မှာလေသူကတခုနော်ထားလိုက်ပါတော့ဒီလိုမျိုးသူရောင်းခဲ့တယ်ဟုတ်ပြီအဲ့တော့10လပိုင်း16ရက်နေ့မှာ16ရက်နေ့မှာ18ရက်နေ့မှာပဲ2020မှာသူတို့ထပ်ပြီးတော့ရောင်းခဲ့တယ်ပေါ့အဲ့ဒီအချိန်မှာစက်မရောင်းပြတော့ပဲနဲ့17လပိုင်း10ရက်နေ့မှာ17လပိုင်း17ရက်17လပိုင်း15ရက်နေ့မှာသူတို့ဆက်ရောင်းတယ်ဟုတ်ပြီအဲ့တော့17လပိုင်းပဲ16ရက်နေ့မှာလေသူတို့ဆက်ရောင်းမယ်ဟုတ်ပြီအဲ့တော့12လပိုင်း2ရက်နေ့မှာသူတို့ဆက်ပြီးတော့ရှောင်းမယ်ဟုတ်ပြီတော့ဆိုမဆိုအဲ့အချိန်မှာတတိထားမှာတခုကဒီ rule တခုကိုကြော်လို့မရဘူးအဲ့တော့မှ formula filter ခံလို့ရှိလို့ရှိရင်data မှန်တဲ့ဥစ္စာလေးဖြစ်သွားမှာပေါ့နော်တို့လို့ရှိရင်မှားတတ်ပါတယ်လို့ဒီအောင်မထားဘူးနော်တကယ်လို့ဒီ date ကဒီလိုပုံစံမျိုးမပြချင်ဘူးဆိုလို့ရှိရင်ပြောင်းလို့ရတယ်ဒီမှာ move number format ထဲမှာ date ပေါ့နော်အဲ့မှာကိုကဘယ်လိုပုံစံပြချင်လဲပေါ့ပြချင်တဲ့ပုံစံကိုရွေးလို့ရတယ်ကိုပြနေတဲ့ပုံစံရွေးရလောဆယ်တော့ဒီမှာမရေးပြတော့အဲ့မှာကျွန်တော်ဒီဥစ္စာတွေရပြီပေါ့နော်ရပြီဆိုလို့ရှိရင် filter ထည့်တာပြပါမယ် filter ထည့်တာဥပမာသူက10လပိုင်းမှာရောင်းလာတယ်17လပိုင်းမှာရောင်းလာတယ်17လပိုင်းမှာရောင်းလာတယ်အဲ့ဒါကို filter ဆောက်မယ် filter ဆောက်မယ်ဆိုလို့ရှိရင်ဒီပေါ်မှာ filter ရှိတယ် filter ကိုနှိပ်လိုက်မယ် filter ဆောက်ပါပြီ filter ကိုထည့်လိုက်ပါမယ်ဟုတ်ပြီအဲ့ဒီမှာအဲ့ဒါဆိုလို့ရှိရင်ကိုတို့ကရှာကြည့်မယ်17လပိုင်းမှာဘာရောင်းလာတဲ့သိကျင်တယ်ဆိုလို့ရှိရင် date ကိုနှိပ်လိုက်မယ်သူကဒီမှာ17လပိုင်းဆိုတော့နိုဝင်ဘာမှာဘာရောင်းလဲသိကျင်တာပေါ့ကျွန်တော်တို့ကဒီမှာပြတဲ့အောက်တိုဘာမှာရောင်းလာရှိရင်နိုဝင်ဘာမှာရောင်းလာရှိရင်ဒီဇင်ဘာမှာရောင်းလာရှိရင်ဒီမှာကျွန်တော်တို့17လပိုင်းကိုသိကျင်တယ်ဆိုလို့ရှိရင်နိုဝင်ဘာကိုထားခဲ့မယ် filter နှိပ်လိုက်မယ်နိုဝင်ဘာမှာရောင်းလာတာဥစ္စာတွေရွေးပြီးပြပါမယ်တကယ်လို့အဲ့လိုမကြည့်ကျင်တော့ဘူးပြန်ရွာပြည့်နေဆိုလို့ရှိရင်ဘယ်လိုကြည့်နေဥစ္စာကိုအောက်တိုဘာကိုကြည့်နေအောက်တိုဘာကိုရွေးပြီးတော့2020အောက်တိုဘာပေါ့နော်အဲ့လိုမျိုးရွေးပြီးတော့ပြလို့ရပါတယ်2020အောက်တိုဘာကိုကြည့်နေဆို2020အောက်တိုဘာရွေးတကယ်လို့ဒီမှာ2020ဒီမှာ2020အောက်တိုဘာရွေးလိုက်ရင်ဒီမှာဒီလိုပေါ်လာပါမယ်2020အောက်တိုဘာမှာရောင်းခဲ့တဲ့ဥစ္စာတွေပေါ့နော်ဒီမှာတကယ်လို့အားလုံးပြန်ပြီးတော့ယူလိုက်ပါမယ်တကယ်လို့ဟုတ်ပြီကိုတို့ကနှစ်ပြောင်းသွားပြီခုနှစ်ပြောင်းသွားပြီဆိုလို့ရှိရင်လည်းဒီလိုတလားပိုင်းတရက်နေ့2021မှာသူတို့ဈေးရောင်းခဲ့တယ်
ရောင်းခဲ့တယ်ပေါ့နော်အဲ့တော့ကဲ filter လေးချက်တော့ကြည့်ကြအောင်ဒီမှာအဲ့လိုဆိုလို့ရှိရင်ဒီမှာပါပြလေ2021ရှိမယ်2020ရှိမယ်ပေါ့နော် date လိုက်ကိုသူကစီပေးသွားပါတယ်နော် excel က date ကဒီလိုမျိုးစီပေးသွားတယ်ပေါ့နော်ကိုကအဲ့မှာ filter ကိုလို့ကြည့်နေပေါ့2021က January ကိုကြည့်နေတာ2020ရဲ့ December ကိုကြည့်နေတာအဲ့မှာသွားပြီးရွေးပေးလိုက်ပါရွေးပေးလိုက်ရင်ရပါတယ် December ကိုကြည့်မယ် December ပြလိုက်ပါတယ် December မှာရောင်းခဲ့တာတွေသူကချပြပါလိမ့်မယ်ဒါကတော့ Microsoft Excel ရဲ့ date နဲ့ filter လုပ်တဲ့နည်းပေါ့နောက်တစ်ခုကကြတော့သူ့လိုပဲ Microsoft Excel လိုပဲတုံးလို့ပြုလို့ရတာကတော့ Google ကထုတ်ထားတဲ့ Google ရဲ့ sheet ပေါ့နော် Google ရဲ့ sheet မှာလေ date ကသူကဘာအားတာသွားလဲဆိုတော့ကျွန်တော်တို့ဒီမှာ date ရှိတယ်အဲ့ date ကိုကျွန်တော်တို့ကဒီတိုင်းရိုက်မထည့်ပဲနဲ့နှစ်ချက်နေလိုက်တာ ਨੇ ပြက်ကလေးလိုမျိုးပေါ်လာမယ်အဲ့ရနေပြီးတော့ date ကိုရွေးထည့်ကြမယ်အဲ့ဒါဆိုလို့ရှိရင်သူက date format လာပြပါတယ်သူကလည်းအဲ့လိုပဲဒီမှာဘာလုပ်လို့ရသေးလဲဆိုတော့သူက date ကိုဒီဟာကိုမကြိုက်ဘူးဆိုလို့ရှိရင် format မှာ number မှာတွားပြောင်းလို့ရပါသေးတယ် move format ထဲဝင်ပြီးတော့date time format ကိုဝင်လိုက်ပါအဲ့မှာ date ကိုဒီလိုထားခြင်းနဲ့ဆိုရွေးပြီးတော့ apply နေလိုက်ပါ date ကိုဒီလိုပြမှာပါထုံးစံတိုင်းပဲသူလည်းဘာနဲ့တွားပြီးတော့တိုက်တယ်ဆိုတော့ကွန်ပျူတာရဲ့အချိန်နဲ့ပဲ date နဲ့ပဲတွားတိုက်တယ်လာရှိမှာရက်ကနောက်မှာနှစ်ကနောက်ဆုံးမှာကွန်ပျူတာရဲ့အဲ့ဒါလေးတစ်ခုတော့သတိထားမှာအားလုံးကအဲ့လိုပဲခုတည်ပြီးတော့လုပ်ကြရပါတော့ကဲအဲ့တော့ဒီ Google ရှိမှာကဒီလိုနှစ်ချက်နေလဲလို့ရှိရင်ဒီလိုcalendar ပေါ် default ကတော့မပေါ်ပါဘူးသူ့ကိုလုပ်မယ်ဆိုလို့ရှိရင် calendar ပေါ်လုပ်မယ်ဆိုလို့ရှိရင်ကျွန်တော် filter ရင်းစစ်ထုတ်ထားလိုက်ပါမယ် filter ရထုတ်လိုက်ပြီးဟုတ်ပြီ calendar ပေါ်ဘယ်လိုလုပ်ကြမလဲအဲ့ဒါဆိုရင်အားလုံးဒီအတန်းလုံးကိုရွေးလိုက်ပါမယ်ရွေးပြီးသွားလို့ရှိရင် format ထဲမှာ number ထဲမှာ date ဆိုပြီးတော့အရင်ဆုံး Excel လို့ Microsoft Excel လို့ပဲအရင်ပြောလိုက်ရပါမယ်အဲ့ဒါဆိုရင်ဒီတန်းလုံးက date format တိုင်းဖြစ်သွားပါပြီအဲ့လိုဖြစ်သွားပြီလို့ရှိရင် data တွေကိုတွားပါ data validation ထဲမှာကျွန်တော်တို့ဒီနေရာမှာ date ကိုယူလိုက်ပါ date ကိုယူလာပြီးတော့ is valid date ဖြစ်ရမယ်ပြီးလို့ရှိရင်တကယ်လို့ရိုက်ထည့်မယ်ဆိုလို့ရှိရင်လက်မခံအောင်လို့ reject import လို့ယူလိုက်ပါအဲ့ဒါဆိုရင်အောက်ကတန်းလုံးပေါ့နော် date အနေနဲ့ထည့်လို့ရပါတယ်ဒါပေမဲ့ဒီမှာ तू က error ပြပါတယ်မှားနေတယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ तू ကစာရိုက်ထားလို့ဖြစ်ပါတယ်စာရိုက်ထားတာကိုပြန်ဖြုတ်ပါမယ်စာရိုက်ထားတာကိုဖြုတ်မယ်ဆိုတော့သူ့ကိုအဲ့လိုမဖြုတ်ဘဲနဲ့သူ့ကိုဘာမှဖြုတ်လိုက်မလဲဆိုတော့ဒီdata စောစောကနေရာမှာပဲ data edition နဲ့မှာ remove လုပ်လိုက်ပါအဲ့ဒါဆိုလို့ရှိရင်သူ့မှာအဲ့ဒါမရှိတော့ပါဘူးအဲ့တော့ဒီမှာက data စောစောကပြောလို့ pick up လုပ်လို့ရပါတယ် date ကိုယူသုံးလို့ရပြီပေါ့နော် date ကိုယူသုံးလို့ရပြီဆိုတော့သူလည်းဒီမှာသူလည်းဒီလိုသူတို့ရှောင်းနေတယ်ပေါ့နော်ဒီနေ့မှာပြီးလို့ရှိရင်နောက်တစ်လပေါ့ဒီနိုဝင်ဘာလမှာလေသူတို့ဒီရောင်းနေတယ်ပေါ့နော်ပြီးလို့ရှိရင်နောက်တစ်လပေါ့နော်ခုနှစ်ပြောင်းသွားပြီပေါ့2017မှာလေသူတို့တွေရောင်းနေအားတွေပြရတယ်ပေါ့နော်အဲ့လိုမျိုးကဲအဲ့တော့ဒီ Google ရှိမှာလေ filter ဘယ်လိုသုံးရလဲပေါ့နော် Google ရှိကတော့ Excel နဲ့ဆိုင်တော့သူက filter ဘိုင်းတော့အားနေတယ်လို့ပြောလို့ရပါတယ်ဒီမှာဘာဖြစ်လို့အားနေလဲဆိုတော့သူ့ရဲ့ filter ကကြတော့date ဘိုင်းတော့မပါဘူးပေါ့နော်ဒါပေမဲ့အဲ့မှာဘယ်လိုရှာလို့ရလဲဆိုတော့သူကဒီမှာ filter လုပ်လို့ရတဲ့နည်းပေါ့နော်ဒီမှာကျတော့ test contain ပေါ့နော် test contain ဆိုတာစာလုံးတစ်လုံးရိုက်လိုက်မယ်အဲ့စာလုံးပါရောက်စားအကုန်ပြမယ်ပေါ့နော်အဲ့မှာဒါကျတော့ start with and with ပေါ့နော်တကယ်လို့ကျွန်တော်တို့က2020ကနောက်မှရောက်တယ်ဆိုတော့ခုနှစ်နဲ့ရှာခြင်း and with နဲ့ရှာလို့ရ and with ဆိုရင်2021ရိုက်လိုက်လို့ရှိရင်2020နဲ့ကြာမယ်ပေါ့နော်အဲ့လို test နဲ့ရိုက်လို့ရပါတယ် and with နဲ့ရိုက်လို့ရတယ်အဲ့နောက်ပြီးအမှ date is နဲ့ dates before days after ဆိုတော့ days before ဆိုတော့မတိုင်ခင်ပေါ့နော် days after ဆိုတော့ပြီးနောက်ပေါ့အဲ့ days ပြီးနောက်မှာကျွန်တော်တို့ပြပါလိမ့်မယ်သူကနည်းနည်းတော့ဟိုဖြစ်တယ်ပေါ့နော်ဒီလိုရှာလာလိုက်ရှာနေတယ်ဆိုလို့ရှိရင် start ဝင်နေရှာပါကျွန်တော်တို့17လပိုင်းကိုကြည့်မယ်ဆိုရင်17လို့ရတယ်ပါ test step ဝတ်ဆိုတော့ဒီ17နဲ့စတဲ့ဥစ္စာမှာသူပြပါလိမ့်မယ်ဟောအဲ့တော့ဒီမှာ17ရက်4လ2020ရဲ့ရောင်းရတဲ့ဥစ္စာကိုသူပြပါလိမ့်မယ်အဲ့တော့ raw data ကို filter ပြီးတကယ်လို့
Google ရဲ့ sheet ကိုမကျွမ်းဘူးပေါ့နော်ပိုကျွမ်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ sheet ကို download လုပ်ရပါတယ်ကျွန်တော်တို့ download လုပ်လိုက်ပါမယ် Microsoft Agent လို့မှာဒီမှာသူကတော့ပြ Agent နဲ့ကျွန်တော်တို့ download လုပ်လိုက်ပါမယ်အဲ့ sheet ကိုတော့စေပါမယ် Agent နဲ့ download လုပ်ပြီးတော့Agent နဲ့ download လုပ်ပြီးတော့ရပြီပေါ့နော် Agent နဲ့ download လုပ်တဲ့ဟာတွေရပြီပေါ့အဲ့ဒါဆိုလို့ရှိရင် Agent နဲ့ download လုပ်တဲ့ဟာရပါပြီအဲ့တော့ Agent ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ Agent ရဲ့ filter ကိုအသုံးပြုလို့ရပြီဆိုတော့ filter ကိုနှိပ်လိုက်ပါမယ်အဲ့ဒီမှာကြည့်ပါမယ်သူလည်းဒီမှာ2020 January 2020မှာအောက်တိုဘာနဲ့နိုဝင်ဘာဆိုပြီးတော့ Excel ရဲ့အတိုင်းကိုပြန်ပြပါမယ်တစ်ခါကြလို့ရှိရင်ဒါကတော့ဒီ Excel ကို upload လုပ်ထားတဲ့ format ကြောင့်အဲ့လိုပြတာပေါ့နော်တကယ်လို့ Google Sheet ကိုအဲ့မှာကိုယ်တိုင် create လုပ်ခဲ့မယ်ဆိုလို့ရှိရင်တော့အဲ့လိုမပြတော့ဘူး2020လေး2021လေးပါမယ် January နေရာမှာသူက10လပိုင်းတို့January နေရာမှာ1လပိုင်းတို့အောက်တိုဘာမှာ10လပိုင်းတို့နိုဝင်ဘာဆို17လပိုင်းတို့သူအဲ့လိုပဲစာနဲ့ပဲပြတော့ခဏနဲ့ပဲပြတော့တယ်စာနဲ့မပြတော့ဘူးเนาะအဲ့ဒါလေးတွေပါပဲဒါကတော့Excel အသုံးပြုသူတိုင်းတိတ်ကိုတွန်းရင် filter နဲ့တွဲပြီးသုံးလို့ရအောင်ပြပေးတာဖြစ်ပါတယ်